မင်္ဂလာပါ Digital Office 360 ကနေကြိုဆိုပါရစေ Photoshop မှာရှုပ်ထွေးပွေလီတဲ့အဆင့်တွေကိုတစ်ခုချင်းလိုက်လုပ်နေစရာမလိုဘဲနဲ့ကလစ်တစ်ချက်နှိပ်လိုက်ရုံနဲ့ကိုလိုချင်တဲ့ပုံစံမျိုးကိုချက်ချင်းပြောင်းလဲပေးနိုင်တဲ့ actions တွေအများကြီးရှိပါတယ်။အဲ့ဒီ actions တွေကို Photoshop ကနေခေါ်ယူအသုံးပြုတဲ့နည်းလမ်းကိုဝေမျှပေးသွားမှာဖြစ်ပါတယ်။ Photoshop ရဲ့ menu ထဲကနေ window ကိုသွားပါ window ထဲကနေ action ဆိုတာကိုနှိပ်လိုက်ပါဒါဆိုရင် actions panel လေးပေါ်လာပါပြီ panel ရဲ့ညာဘက်တောင်ဆုံးမှာရှိတဲ့ option လေးကိုနှိပ်လိုက်ပါအဲ့ဒီထဲကနေ load action ဆိုတာကိုရွေးပါမယ်နောက်ပြီးရင်တော့ကိုယ့်ရဲ့ set ထဲမှာ actions file တွေတင်ထားတဲ့လမ်းကြောင်းလေးကိုရွေးပေးလိုက်ပါ actions file တွေက .atn နဲ့အဆုံးသတ်ပါတယ် actions file ကိုရွေးပြီးပြီဆိုရင်တော့ open ကိုနှိပ်ပါဒါဆိုရင် actions panel လေးကို folder တစ်ခုအနေနဲ့ရောက်သွားပါပြီ folder လေးကိုဖွင့်ပြီးအထဲမှာရှိတဲ့ file ကိုရွေးလိုက်ပါပြီးရင်တော့အောက်ဘက်မှာရှိတဲ့ play club ကိုနှိပ်ပြီးတော့ actions ကိုအသုံးပြုနိုင်ပါပြီ action ကိုသုံးပြီးသွားတဲ့အခါမှာအခုလိုမျိုးလေကိုယ်စိတ်ကြရအောင်တစ်ခုချင်းကိုပြန်လဲချိန်ပြီးလို့ရပါသေးတယ်အသုံးပြုတဲ့ action ပေါ်မှာမူတည်ပြီးတော့ setting လေးတွေတော့ကွာခြားသွားပါလိမ့်မယ်ဒီလိုမျိုး action file လေးတွေကိုကိုယ်တိုင်ဖန်တီးတတ်ချင်တယ်ဆိုရင်တော့83 Photoshop သင်တန်းလေးကိုအခုပဲ save သွင်းပြီးတော့တက်ရောက်နိုင်ပါပြီ